Hello အားလုံးပဲမင်္ဂလာပါရှင် Permis USA Channel လေးနဲ့ပြန်လည်နှုတ်ခွန်းဆက်သလိုက်ပါတယ်ဒီနေ့ Permis USA Channel လေးကပြောပြပေးမယ့်အကြောင်းအရာလေးကတော့ YouTuber တယောက်ဖြစ်ချင်တယ်ကိုကလည်း talent ရှိတယ် knowledge ရှိတယ် sharing လုပ်ချင်တဲ့ဝတ်တည်ရှိတယ်ဆိုလို့ရှိရင် YouTuber တယောက်ဖြစ်လို့ရပါတယ်လုပ်လို့ရပါတယ်ဆိုတော့ YouTuber တယောက်ဖြစ်ချင်တယ်ဆိုလို့ရှိရင် YouTube ထဲကိုဗီဒီယိုတွေတင်ပြီးရင်ဘာတွေဆက်ဖြစ်မလဲအဲ့ဒီအတွက်ကိုကဘာအကျိုးခံစား권ရမလဲဒါမှမဟုတ် YouTube ကဘလို့ကိုကိုပြန်ပြီးတော့ချီးမြှင့်မလဲဆိုတာတွေသိချင်တဲ့သူတွေဒီဗီဒီယိုလေးကိုဆက်ပြီးတော့ကြည့်ရှုပေးသွားပါရှင် YouTube မှာပတ်စံဘလို့ရှာရလဲဆိုတော့ဒီတဆင့်ပြီးတဆင့်ပေါ့နော်ကျွန်မကြုံတွေ့ခဲ့ရတဲ့တဆင့်ပြီးတဆင့်ကိုကျွန်မ recording လေးလုပ်ထားတယ်ပြန်လဲဝေမျှပေးတော့မှာဖြစ်ပါတယ်ပတ်စံရှာဖို့ကိုပတ်စံရဖို့အရင်ဆုံးခေါင်းနဲ့မထည့်ပါနဲ့ပတ်စံဆိုတာကကိုကစူးစမ်းလို့ချီးမြှင့်ခြင်းခံရတဲ့အတွက်ကြောင့်မလို့ကိုကရတဲ့ရထိုင်လို့ရတယ်လို့သဘောထားပေးပါအဲ့ဒီအတွက်ကြောင့်မလို့ပတ်စံရှာခြင်းစောနဲ့ YouTube ကိုဝင်မလာပါနဲ့ကိုကပထမဆုံးပါကိုစမ်းဆွဲရမလဲဆိုတော့ကိုကဝါသနာပါတာပါလေကိုဘာလုပ်ချင်တာလဲဘယ်လို YouTube channel မျိုးကိုတို့ကတိဆောက်ချင်တာလဲပေါ့နော်အဲ့ဒါကိုစဉ်းစားပါဥပမာကိုကစာသင်တာဝါသနာပါတယ်ကလေးလေးတွေကိုစာသင်ပေးရတာဝါသနာပါတယ်ဆိုရင်ကလေးလေးတွေကိုစာသင်ပေးတဲ့ဗီဒီယိုကလေးရှိစရာမလိုဘူးကလေးတယောက်ကကိုဘေးနားမှာရှိစရာမလိုပေါ့နော်သူတို့စာသင်ပေးတဲ့ဗီဒီယိုလေးတွေစာဖတ်ပြတဲ့ဗီဒီယိုလေးလုပ်လို့ရတယ်နောက်တစ်ခုကကိုက bilingual ပေါ့နော်စကား2မျိုး3မျိုးပြောတတ်တယ်ဘာသာစကား2မျိုး3မျိုးပြောတတ်တယ်ဆိုလို့ရှိရင်လေကိုကအဲ့ဘာသာစကားကိုသင်ပေးတာမျိုးပြုလုပ်လို့ရတယ်ဒါမှမဟုတ်ကိုမှတခြားအရေးသွေးတွေရှိတယ်ပေါ့နော် stock share အကြောင်းနဲ့ကိုသိရရွှေအကြောင်းတွေကြောက်အကြောင်းတွေသိတယ်မျိုးစုံပေါ့ပညာရပ်တွေအများကြီးရှိရလေနော်သိတယ်ဆိုရင်အဲ့ပညာရပ်တွေကိုသင်ပေးတဲ့ဗီဒီယိုမျိုးတွေလုပ်လို့ရတယ်နောက်ဆုံးကိုရဲ့ရုပ်ကိုမဖော်ချင်ဘူးဆိုလို့ရှိရင်လည်းဒါ animation လေးနဲ့ပဲဖြစ်ဖြစ်ဓာတ်ပုံလေးနဲ့ပဲဖြစ်ဖြစ် YouTube ကိုတင်ကြားမှု channel လေးဖြစ်အောင်လုပ်လို့ရပါတယ်။ဒါမှမဟုတ်ကိုကခရီးသွားတာဝါသနာပါလို့ပဲဖြစ်ဖြစ်ဒါမှမဟုတ်ခရီးသွားနေနဲ့ကိုမိသားစုပဲဒီအမှတ်တရလေးဖြစ်အောင်ဗီဒီယိုလေးတွေ vlog လေးတွေရိုက်ထားတာကိုပဲဖြစ်ဖြစ်ဒါသူများကို sharing လုပ်ချင်တဲ့စေတနာနဲ့ပေါ့နော်။မဆိုလဲကိုကမိသားစုကိုရဲ့တခြားဆွေမျိုးသားချင်းတွေကြည့်ရအောင်ပြချင်တယ်ဆိုလို့ရှိရင်အဲ့လိုမျိုးsharing လေးတွေလုပ်လို့ရတယ်ဗီဒီယိုလေးတွေ quality ကောင်းကောင်းလေးနဲ့ရိုက်ပြီးတော့တခြားသူကိုသွားတဲ့ခရီးမှာပေါ့နော်ကြုံတွေ့ခဲ့ရတဲ့အခက်အခဲလေးတွေကောင်းသည်ဆိုသည်ဒါမျိုးလေး review လေးပြီးဗီဒီယိုတွေလုပ်လို့ရတယ်ကျမရဲ့ Permis USA YouTube channel မှာဆိုလို့ရှိရင်လေ America မှာကျမတို့သွားထားလာထားတဲ့ဒီခရီးလေးတွေပေါ့နော်သူများအနေနဲ့မရောက်ဖြစ်ဘူးလို့ထင်တဲ့နေရာလေးတွေကျမတို့သွားရင်လာရင်နဲ့မတန်းတင်တာလေးတွေဝင်မေးလေးလာသွားလို့ရပါတယ်ဒီဗီဒီယိုလေးကိုလည်း like လေးလုပ်ထားပြီးတော့ subscribe လေးလုပ်ထားပေးခြင်းအပြင်နောက်ထပ်ကျမ YouTube channel မှာတင်မဲ့ဗီဒီယိုတွေကိုမပြတ်တမ်းကြည့်ရှုလေ့လာနိုင်မှာဖြစ်ပါတယ်အဲ့တော့ကိုသုံးနေကြအကောင့်မှာပဲကိုရဲ့ sharing လုပ်ချင်တဲ့ဗီဒီယိုလေးတွေကိုတည်တက်လေးသူများနားလည်သိရှိအောင်ကြည့်ရလွယ်အောင်အတန်လည်းရှင်းလေးနဲ့တင်နေပေါ့နော်ကိုရဲ့ဖုန်းထဲကနေပြီးတော့လေကိုက YouTube လည်းကြည့်မယ် user အနေနဲ့ပြီးတော့ကိုတိုင်းလည်း YouTube ဗီဒီယိုတွေကိုတင်မယ်သူများက comment တွေရေးလာလို့ရှင်လည်းပြန်ဖြေမယ်ဆိုလို့ရှိရင်နောက်ထပ် YouTube Studio ဆိုတဲ့ application ကိုလည်း download လေးဆွဲထားမှာဖြစ်ပါတယ်ဒီ application လေးနှစ်ခုဖြစ်ပါတယ်တင်တဲ့ဗီဒီယို2ခု3ခုတင်ရင်လည်းဘာဖြစ်လာမလဲဆိုတော့ဒီဥပမာလေးကိုကျွန်မပြမယ်เนาะဒါဆိုရင်ကျွန်မရဲ့နောက်ထပ် account တစ်ခုပေါ့เนาะဗီဒီယိုလေးတစ်ခုတင်ထားရင်းနဲ့ဒီမှာဘာရှိလဲဆိုတော့သူက view နဲ့เนาะ view နဲ့ subscriber ဆိုတဲ့နေရာလေးနှစ်ခုရှိပေါ့เนาะအဲ့ဒီ view မှာ view 4000 hours เนาะ4000နာရီ4000ရှိရမယ်ပြီးရင် subscriber လည်း1000ကျော်ရမယ်ကျော်တယ်ဆိုလို့ရှိရင်အဲ့နှစ်ခုလုံးပြည့်စုံသွားပြီနှစ်ခုလုံးတစ်ပြိုင်နက်တည်းပြည့်စုံကြမှာပြည့်စုံမယ်တစ်ခုပြီးတစ်ခုနှစ်ခုလုံးပြည့်စုံသွားပြီဆိုတာနဲ့ monetization လို့ခေါ်တယ် YouTube မှာငွေရရှိဖို့အတွက် YouTube ကကိုပြန်ပြီးတော့ချီးမြှောက်တဲ့ခံစား권ကိုရှောက်ထားလို့ရပါပြီအဲ့တော့ subscriber လည်း1000ကျော်သွားပြီ watch hours ပေါ့နော် view ဆိုတာတဲ့ watch hours ပေါ့ဆိုတော့ကို subscribe လုပ်ထားတဲ့သူပဲဖြစ်ဒါမှမဟုတ်ကို subscribe လုပ်တာမဟုတ်ပဲね YouTube မှာသူလိုချင်တဲ့ဗီဒီယိုကိုရှာဖွေနေကိုဗီဒီယိုကိုတွေ့လို့ပဲဖြစ်ကြည့်သွားတယ်ပေါ့ကြည့်သွားတဲ့အချိန်ကတယောက်ကို10မိနစ်ပဲကြည့်အောင်လူတန်းပေါင်းများစွာကြည့်ရင်ね4000 hours ပြည့်သွားပြီဆိုတာနဲ့4000ပြည့်သွားပြီ subscriber လည်း1000ပြည့်သွားပြီဆိုတာနဲ့ဒီ message လေးကိုတွေ့ရလိမ့်မယ် congratulation ပေါ့နော်ပြီးတော့ကိုရဲ့ဒီ YouTube channel နာမည်လေးနဲ့ပြီးတော့ you are now a YouTube partner ဆိုပြီးပြောလိမ့်မယ်နော်အဲ့တော့ဆိုလိုချင်တာကတော့ကိုရဲ့
ဒီပါရမီနဲ့ကိုတင်ကြားတဲ့ဗီဒီယိုတွေပဲဖြစ်ဖြစ်ကိုရဲ့တင်မှာပတ်စံကုန်ခံပြီးရှောက်သွားထားတဲ့ vlog တွေပေါ့နော်ကိုရိုက်ထားတယ်အဲ့ဒါတွေအကုန်လုံးကတကယ်တမ်းအချိန်လဲပေးရတယ်ငွေလဲစိုက်ထုတ်ရတယ်ပေါ့နော်ကိုကွန်ပျူတာတွေပိုင်းနဲ့သုံးပြပြီးတော့ဗီဒီယိုကင်မရာကောင်းကောင်းနဲ့ဝယ်ပြီးတော့လုပ်ရတဲ့အတွက်ကြောင့်မလို့အဲ့ဒီဟာတွေအကုန်လုံးကိုပြန်ပြီးတော့ချီးမြှောက်နေနေနဲ့ YouTube ကနေပြီးတော့သူတို့ကြော်ညာလက်ခံထားတဲ့ကြော်ညာပိုင်ရှင်တွေကကိုယ့်ရဲ့ channel မှာလာကြော်ညာဝင်မဲ့အဲ့ကြော်ညာရဲ့ percentage တခုကိုသူတို့ယူတဲ့ percentage တခုကိုပေးပါတယ်အဲ့တော့ကိုက YouTube channel လောက်ထားပြီးတော့ဒီကြော်ညာတွေကိုလက်မခံချင်ဘူးဆိုရင်လည်းဒီ get started ဆိုတဲ့အပြာရောင်လေးကိုမနှိပ်ပါနဲ့အကယ်လို့ကိုကကြော်ညာတွေကိုလက်ခံမယ်ကြော်ညာရဲ့ကရတဲ့ဝင်ငွေနဲ့လည်းကိုတိုးတက်အောင်မတင်တန်းတွေထက်တက်မယ်ဟလာဗီဒီယိုကောင်းကောင်းတွေလုံနိုင်မှုအတွက်ကင်မရာတွေဝယ်မယ်ကွန်ပျူတာ upgrade လုပ်မယ်ကျမဆိုလို့ရှိရင်ကျမကွန်ပျူတာစုပ်လေးနဲ့လောက်ထားတာပေါ့နော်ဗီဒီယိုတွေတော်တော်များများအတန်သိမ့်မကောင်းကိုဆို mic တွေလည်းဝယ်လာနိုင်ပြီကွန်ပျူတာလည်း upgrade လုပ်လိုက်ပြီပေါ့နော်အဲ့လိုမျိုးတွေကိုနောက်တဲ့ဗီဒီယိုအကောင်းတွေလုံနိုင်ဖို့အတွက် YouTube ကပေးတဲ့ဝင်ငွေနဲ့ကိုကပို့ပြီးတော့ကိုပံ့ပိုးတဲ့သဘောပေါ့အဲ့လိုလုံနိုင်လုပ်ချင်တယ်ဆိုလို့ရှိရင်ဟလာ monetization ပတ်စံရချင်ပြီဆိုလို့ရှိရင် get started ဆိုတာလေးကိုနှိပ်လိုက်ပါget started ဆိုတာလေးကိုနှိပ်ပြီးွားနဲ့တဆင့်ချင်းစီသွားလိုက်ပေါ့နော်နောက်ဆုံးမှာဘာဖြစ်မလဲဆိုတော့ကိုယ့်ရဲ့ဗီဒီယိုတွေမှာဒီ monetization button လေးက on နဲ့ off နဲ့နှစ်ခုရှိတယ်အဲ့ဒါကိုရွေးလို့ရပြီတချို့ဗီဒီယိုတွေကိုကိုက off လုပ်ထားပြီးတော့တချို့ဗီဒီယို on လုပ်ထားလို့လည်းရတယ် on ထားတဲ့သဘောကဒီဒေါ်လာဆိုင်လေးက green ဖြစ်နေတဲ့သဘောကကြော်ညာဝင်သမျှကိုယ့်ရဲ့ဒီဗီဒီယိုကြော်ညာဝင်သမျှကကိုက percentage တချို့ကိုYouTube ကနေလက်ခံရရှိမှာဖြစ်ပါတယ်ဆိုတော့အကုန်လုံးကိုပေါ့နော်ကိုကျမဆိုလို့ရှိရင်ကိုဗီဒီယို300ကျော်တယ်ပေါ့နော်အဲ့ချိန်တော့300ကျော်တော့အကုန်လုံး like on မို့ဆိုတာတော့လက်ညောင်းတာပေါ့နော်အဲ့တော့ဘလို့တခါတည်းအားလုံး on မလဲဆိုတာလေးကိုလည်းပြပေးမယ်အဲ့တော့ကိုယ့်ရဲ့ YouTube channel ကိုတွားလိုက်မယ်အဲ့ဒီအောက်မှာ monetize ဆိုတဲ့ဒီဒေါ်လာဆိုင်လေးကိုတွားလိုက်တယ်ပေါ့နော်တွားလိုက်လို့ရှိရင်ဒီမှာ monetize your video ဆိုပြီးတော့သူတို့ monetize ဘယ်လိုလုပ်ရလဲဆိုတဲ့ဗီဒီယိုအချင်းချုပ်လေးနဲ့ tutorial လေးပြပေးထားသလိုမျိုးဒီမှာရေးထားတာက monetize ဆိုတဲ့အပြာရောင် button လေးရှိပါတယ်အဲ့ဒါကိုနှိပ်လိုက်မယ်ပြီးရင်သူကဘလို့ကြော်ညာအမျိုးအစားတွေတော့ကိုဗီဒီယိုတွေမှာကိုယ့်ရဲ့ channel မှာလက်ခံကျင်တာလဲဆိုတာကိုရွေးပြီးွားလို့ရှိရင်ဒီမှာ monetize all ဆိုတာကိုကျွန်တော်တို့နှိပ်လိုက်မယ်နှိပ်လိုက်ရင်ဗီဒီယိုအများကြီးတယ်လို့ခဏလေးတော့ကြာတက်1မိနစ်2မိနစ်ပေါ့နော်ပြီးသွားရင် processing ပြီးရနဲ့ဗီဒီယိုတွေအကုန်လုံးက$စိမ်းလေးဖြစ်သွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုလေ့လာရင်လည်းမိတ်ဆွေတို့တွေ့တဲ့အမြင်နဲ့အတိုင်းပဲကျွန်မရဲ့ channel လေးမှာဆိုလို့ရှိရင် America နဲ့ပတ်သက်တဲ့တော်တော်များများအကြောင်းအရာတွေအများကြီးရှိရเนาะအဲ့တော့ဒီဒေါ်လာဆိုင်တွေစေးရုံနဲ့ပြီးပြီလားဆိုတော့မပြီးသေးဘူးအဲ့ဒီဒေါ်လာဆိုင်တွေကကိုယ့်ရဲ့ဒီတကယ်ဝင်နဲ့ကြော်ညာရတဲ့ကြော်ညာကားတွေပေါ့เนาะအဲ့ဒါကကိုယ့်ရဲ့YouTube ထဲကိုရောက်လာရမယ်ပြီးရင် YouTube ထဲကိုရောက်လာပြီးတော့ကိုကဘန်နဲ့ချိတ်ဆက်ပြီးတော့ဘန်ထဲကိုရောက်တော့မှကိုယ့်ရဲ့ဘန်ထဲကိုရောက်တော့မှကိုယ့်ပတ်စံဖြစ်မှာပေါ့နော်ဆိုတော့ Google Adsense ဆိုရင်ဒီ website ကိုတွားလိုက်ပါဒီမှာ screen recording လေးလုပ်ပေးထားတယ်အဲ့ဒီဟာလေးကိုတစ်ချက်လောက်စိတ်ရှိရှိကြည့်ပေးပါနော်Google Adsense ထဲဝင်လိုက်တယ်ဝင်လိုက်တော့ဒီလိုပြတယ် face လောက်ရမယ်တဲ့ action သွားလိုက်တယ်ဆိုတော့လိုက်တော့ဒီမှာ ID verification check လောက်တာတော့ ID က verification check က complete ဆိုပြသွားတယ်နော်ဒီမှာ payment info ဒီမှာသူပါရေးထားတယ် test form ကိုဖြည့်ရမယ် submit test form as soon as possible ပေါ့နော်ဒီမှာ Google may need to withhold up to 30% 30% တော့ယူပြီးတော့မှပေးမယ်ပေါ့နော် to your test forms is approved so okay 30%သူတို့ယူမယ် test အနေနဲ့နော် test form email ဒီဟာကဟုတ်ရဲ့လားပေါ့နော်ဒီ YouTube ကဟုတ်ရဲ့လားပိုင်ရှင်ဟုတ်ရဲ့လားဆိုတော့ဒါလေးနှိပ်ခိုင်းတယ်အဲ့တော့ဒီမှာ test form ဖြည့်ရမယ်ပေါ့နော် Please answer a few questions. IRS US Tax Authority requires tax info to be reported letter A to Z. Now individual. Now what type of account do I deal with? Are you citizen, resident? Yes.
resident ပေါ့နော် citizen တမလား resident တမလားမဟုတ်ဘူးဆိုရင်မဖြစ်မလားမဟုတ်ဘူးဆိုရင်ဒီမှာတခြားပို့အများကြီးထပ်ဖြည့်စရာရှိတယ်နော်ဟုတ်တယ်သူက so start W9 test form ကိုဖြည့်မယ်ဆိုတော့နာမည်ဖြည့်ရတာပေါ့နော်နာမည်ဖြည့်မယ်PM doing business as name ဒါပါမဟုတ်ဒါသူမ company မရှိဘူးသူတယောက်တည်းတမ business ကဒါတွေလားပေါ့နော် individual သူရဲ့ SSN ကိုထည့်ရမယ် social number ပေါ့နော် social number ကိုထည့်ရမယ်ဆိုတော့ social number လိုက်ရှာလာမယ်နော် social number ထည့်ပြီးတော့ next လောက်လိုက်ပေါ့နော် next လောက်လိုက်တော့မှာအိမ်လိပ်စာကတော့သူရဲ့ ID တွေကလိပ်စာကိုပဲဖြည့်လိုက်တယ် next I confirm review generated okay next enter penalties virtually survive the number shown the correct taxpayer your signature next US tax document delivery 1099K or miscellaneous may send a year-end test form to you and internet. This depends on the type of test form you submitted, whether you are individual corporation, the amount you were paid out by Google previous test year, whether you subject go paperless one. Paperless go alignment. I said paperless. Submit test form ဖြည့်ပြီးပြီပေါ့နော်ဒီမှာပြသွားပြီเนาะ I9 ကလည်း approve ဖြစ်တယ်တခါတည်း approve ဖြစ်တယ်နော် okay အဲ့ဒါဆိုရင်နောက်ထပ်ပါရှိတယ်ဒီမှာ email လေးဝင်လာ test information has been approved now there's no other holds on your account and your balance is above any minimal payment threshold that's been applied you will be paid on a timely basis and the right taxes will be withheld up to 30% เนาะကျမရဲ့ဒီအတွေ့အကြုံရတော့ monetization ရှောက်ပြီးတော့ကိုယ့်ရဲ့အကြမှာကျမပေးထားတဲ့လိပ်စာအတိုင်းကို Google က pin code 6လုံးကိုစာအိတ်လေးနဲ့ပို့ပေးခဲ့ပါတယ်ဒီလိုပုံစံမျိုးလေးပါအရင်လည်းပြောသွားပါတယ်ဒါကိုစူးစမ်းထားတဲ့အရာလေးတစ်ခုကဒီမှတ်တိုင်တစ်ခုရောက်သွားတယ်လို့သဘောထားရှင်းနေပေါ့နော်အရင်ပြောပါတယ်ကြည်နူးပါတယ်အဲ့တော့အဲ့ဒီ pin code လေးကိုကျမတို့ကခုနက Google Adsense account ထဲမှာသွားထည့်လိုက်မှသာပတ်စံကဝင်မှာဖြစ်ပါတယ်ဆိုတော့ pin code လေးဘယ်လိုထည့်ရဲဆိုတာကိုလည်းကြည့်လိုက်ရအောင် pin code စာရွက်လေးရပြီဆိုထုံးစံတိုင်းဒီ YouTube Studio တွေဝင်လိုက်တယ်ပေါ့နော်ဝင်လိုက်တယ်နဲ့သူက please sign in နဲ့ Google Adsense account ထဲကို sign in လုပ်ပါတဲ့ billing address ကို verify လုပ်ပါတဲ့ဆိုတော့ Google Adsenseကိုကျမ Google ထဲကိုရိုက်ထည့်လိုက်တယ်ဆိုတော့ကျမ Google Adsense account ထဲကိုတန်းဝင်သွားတယ်ပေါ့နော်ဘာလို့ sign in လုပ်ပြီးသားဆိုမလုပ်ရသေးဘူးဆိုလဲ sign in လုပ်လိုက်ပေါ့အဲ့ဒီမှာလဲ notification လေးပေါ်နေရပါလဲဆိုတော့you need to verify your address ဆို action ကိုတွားလိုက်တယ်တွားလိုက်တဲ့ခါကျတော့ကျမပြောခဲ့တယ်လို့ပဲverification ID ရထည့်ပြီးသွားပြီဆိုတော့အောက်က address verification ကိုထည့်ရမယ်အဲ့တော့ ID ထဲမှာရှိတဲ့ address နဲ့ဒီထဲမှာပို့ဒီ address နဲ့ပေါ့နော်ဒီpin code ပို့လိုက်တဲ့ address နဲ့တူရမယ်အဲ့တော့ pin code ကိုကျွန်မထည့်လိုက်တယ် pin code 6လုံးပေါ့နော်ထည့်လိုက်တော့ address level verify ဖြစ်သွားပြီဆိုတော့အားလုံးပြည့်စုံသွားပြီအားလုံးစိမ့်သွားပြီပေါ့နော်အဲ့ဒါပတ်စံစပြီးတော့ဝင်ပါပြီဒီမှာကျွန်မမပြောပြခဲ့တဲ့နေရာလေးတစ်ခုကတော့ဘဏ်အကောင့်ချိန်ရတာပေါ့နော်အဲ့ဒါတော့အများကြီးမခက်ခဲပါဘူးဘဏ်အကောင့်နေရာကိုသွားပြီးတော့ payment နေရာမှာဘဏ်အကောင့်နေရာသွားပြီးဘဏ်အကောင့်လေးကိုထည့်လိုက်ရုံပါပဲအဲ့တော့ကိုဘဏ်အကောင့်ကိုထည့်ထားရင်100ကျော်တာနဲ့သူကအဲ့ဘဏ်ထဲကိုစပြီးတော့ပတ်စံဝင်လာပါပြီအကယ်လို့100ကနောက်ထပ်3-4လမှကျော်တယ်ဆိုလို့ရှိရင်လည်းနောက်ထပ်3-4လမှပတ်စံရတာပေါ့နော်ဆိုတော့စူးစမ်းပါဆက်ပြီးတော့ sharing လေးတွေလုပ်ပေးသွားပါ sharing is caring မှာเนาะအဲ့တော့ sharing လုပ်လို့ကိုယ်ချင်းမြောက်လို့ပတ်စံပေးတာငွေရတာကဒါမင်္ဂလာတစ်ပါးဖြစ်ပါတယ်အဲ့ဒီတော့ကြောင့်မလို့အဲ့ငွေလေးတွေကိုလည်းအသုံးပြုပြီးတော့ဒီထက်ထပ်ပြီးတော့ပိုစူးစမ်းနိုင်အောင်ပို knowledge ရှိနိုင်အောင်ကိုမြင့်တင်ပါကျမလည်းဒီတိုင်းပဲသွားပါတယ်ကျမရဲ့ channel လေးမှာလည်းနောက်ထပ် sharing တွေအများကြီးလုပ်ပြီး
သွားဖို့ရှိတယ် subscribe လေးလုပ်ခဲ့ပေးပါ video လေး like လုပ်ခဲ့ပေးပါကျေးဇူးအများကြီးတင်ပါတယ်ရှင်ကျမရဲ့ YouTuber journey YouTube ခရီးတစ်ချောင်းမှာတွေ့ခဲ့မြင်ခဲ့ကြုံခဲ့တာခက်ခဲတာတွေမှန်သမျှကိုကျမက recording လေးလုပ်သွားပြီးရင်အဲ့အတွက်လည်းအကျိုးတစ်ခုခုတင်စီမှာတက်ရောက်မယ်လို့ယူဆပါတယ်အဆင်ပြေရင်လည်းအဆင်ပြေခဲ့ကြအောင်ဒါမှမဟုတ်မေးစရာရှင်လည်းမေးခွန်းတွေကို comment လေးမှာရေးခဲ့ခြင်းအဖြစ်ကျေးဇူးပြုပြီးတော့ကျမရဲ့ channel လေးကိုအားပေးနိုင်ပါတယ်ရှင်